ကျောက်ပြားပေါ့ဗျာအခုခင်းထားတဲ့ကျောက်ပြားပြောတာမဟုတ်တော့ဗျာဒီမှာဒီမှာတော့ရှိခဲ့တဲ့ကျောက်ပြားအဲအဲ့ဒီကအဲ့ကျောက်ပြားကြီးပေါ့နော်စသဖြင့်အဲ့ဒါတွေကတပည့်တော်ကအဲ့ဒီငါးဖန်ရင်းရင်းတွေကိုတပည့်တော်ကဒီဌာနနဲ့ပတ်သက်ပြီးတော့ဗျာဌာနရဲ့အကျိုးအပလို့ဖျားမှာပတ်သက်ပြီးတော့ဟိုလူတပည့်တော်လမ်းနေပေါ့ဗျာစီးပွားဥစ္စာရှာရင်းနဲ့ကုသိုလ်ပါရှာဖို့ပေါ့ဗျာ
တဲ့ကြေကြားတွေခင်းရတယ်။ဒီမှာဒီလိုလိုဒီဇောင်းတန်းတွေမှာဒီလိုလိုဟိုလောက်ရတယ်ဘာလို့ဟိုအုတ်တိုင်းတွေလောက်ရတယ်။ကျောင်းဆောက်ဦးတွေတုံမိုးရတယ်ဒီလိုတွေပေါ့ဒီလိုတွေထင်းလေးဆောက်ရှောက်ခဲ့တာပါဗျာ။ဒီမှာဒီမှာအဲ့လိုလုံရင်းနေပေါ့ဗျာ။နောက်ဖြစ်ရမယ့်အချိန်ရောက်လာတဲ့အခါကျတော့ဒီလိုလို2009ခုနှစ်မှာဆရာတော်ကြီးပြောင်းတော်မူပါတယ်ဗျာ။ဆရာတော်ကြီးပြောင်းတော်မူပြီးတော့2014ခုနှစ်မှာဗျာ။အဲ့နှစ်ကလည်းပဲတိုက်တိုက်ဆိုင်ဆိုင်ပဲပေါ့ဗျာတိုက်တိုက်ဆိုင်ဆိုင်ဆိုတော့အဲ့နှစ်ကတော့တပည့်တော်ဖရားမှာဆံပြီနေတာချင်းလေးတင်မငကားနှစ်ကောင်ဆရာတော်ကြီးဟုတ်ငကားနှစ်ကောင်ဆရာတော်ကြီးတင်မအခုပြန်လာမှမှုသားပြီအေးမန်နီယာမှာဟိုတူရမှာတင်မတင်ပါဗျာဆရာတော်ကြီးကြွပြီးတော့ဖရားဖူးတယ်ဗျာဩတင်မနောက်တစ်ခါအဲ့နှစ်ကတော့တပည့်တော်ဆရာတော်ကြီးကြွပြီးတဲ့ခါကျတော့ကြိုက်ကြီးဆောင်ပထမဆရာတော်ကြီးပေါ့ဒီမှာတောင်းဆရာတော်ကြီးအခုဆရာတော်ကြီးဆရာတော်ဘာပေါ့ပညာတိပ္ပာပေါ့ဗျာဒီမှာဒီမှာဩဒီမှာဒီမှာပညာတိပ္ပာဒီမှာဒီမှာဆရာတော်ကြီးပေါ့ဗျာပထမအဖိုးဆရာတော်ပထမအဖိုးဆရာတော်ခေါင်းပေါ်မှာဟုတ်သားတင်းတင်းတန်းဖူးနေတယ်ဗျာဆရာတော်ကြီးကြွပြီးတော့ဟိုဆရာဖူးတယ်ပေါ့ဗျာဒီမှာဒီမှာပြောချင်တာကတော့ဟုတ်လို့ပါဗျာတကယ်ဘုံငန်ကြီးမှာလည်းဆရာတော်ကြီးကြွတာပုဂ္ဂိုလ်လူရောက်လာကြတယ်ပေါ့နောက်တစ်ခါဒီလိုတော့ညာကြီးကိုဆရာတော်ကြီးဟောလာလာပဲအဲ့နှစ်ကတော့ဒီမှာအတနှစ်သေးပါဗျာဩအဲ့လိုဆရာတော်ကြီးဒီနှစ်သေးကြွပြီးတော့ဘုရားကူရတယ်2014မှတ်မှတ်မရရဗျာ2014ခုနှစ်ပေါ့ဒီမှာဒီမှာအရင်ပါဗျာ2014မှာအဲ့ဆရာတော်ကြီးကြွပြီးတော့ဘုရားကူရဗျာဘုရားကူတဲ့ခါကျတော့ဒီလိုတော့အဲ့နှစ်ကတော့ညာကြီးကိုဆရာတော်ကြီးကဒီလိုတော့ဘုရားဘွယ်ချင်းပါတပေါင်းလာဗျာညာကြီးကိုဆရာတော်ကြီးကတော့မှတ်မှတ်ရရတပေါင်းလာမှာကြွရတယ်ဗျာတပေါင်းလာဘုရားဘွယ်ကျင်းပါနေအဲအဲကျင်းပါနေတဲ့အချိန်မှာဘုရားဘွယ်ကလည်းကျင်းပါပြီးပြီဆရာတော်ကြီးကတပည့်တော်ငင်္ဂါနဲ့ခဏလိုက်ခဲ့လို့ရဘုရားဘွယ်ကြီးကိုထားခဲ့လို့ရလားတဲ့အဲတပည့်တော်လည်းဘာလို့မှမသိဘူးအထူးသဖြင့်ကြီးအဲ့လိုရလားတဲ့တပည့်တော်အဲဟိုဆရာတော်ဘာဖြစ်ဟိုဘာကိစ္စရှိလို့လဲတပည့်တော်ဆရာတော်ကြီးလျှောက်တာဒီမှာဆောက်တဲ့အခါကျတော့ဆရာတော်ကြီးနဲ့ပါလာတဲ့တပည့်တက္ကမကြီးရှိပါလက်ရှိတဲ့ဖန်အမ်းမှာရှိပါတယ်ဗျာအခုဆရာတော်ကြီးရဲ့ဟောပါဗျာဆရာတော်ကြီးကဒါရင်တက္ကမကြီးနေဟောတက္ကမဟိုမြန်ကြီးမှုဆရာတော်ကြီးကတကယ်ဟောပါဗျာလူရှင်နေဟောပါဒကာရင်းနေပါဗျာဒီမှာဒီမှာဟိုတက္ကမကြီးဒေါ်ထွေးဆိုတာဖန်အမ်းမြို့မှာရှိပါတယ်ဩဒီမှာဒေါ်ထွေးတဲ့အဲဒေါ်ထွေးရဲ့မောင်ပေါ့ဒကာကြီးဦးလှအောင်လို့အဲ့လိုရှိပါတယ်ဩဒီမှာတို့ကတပည့်တော်ပြောတယ်ဆရာတော်ကရှင်ပြားကိုကားလူရှင်တာတဲ့ဩအဲ့နဲ့တပည့်တော်ကလည်းအနာပတ်ဝန်းကျင်မှာရှိတဲ့ဆရာတော်တွေကိုတပည့်တော်တိုင်ပင်ရတာပေါ့။အဲဆရာတော်တပည့်တော်ကိုတော့ဉာဏ်ကြီးမှုဆရာတော်ကြီးကတင်ပြနေဘူးနဲ့လိုက်ခဲ့ဖို့တပည့်တော်ခေါ်တယ်တည့်ရက်နှစ်ရက်ပေါ့ဗျာလိုက်တပည့်တော်လိုက်သွားလို့အချိန်ကြီးမှာ။ဒါကားပေါ်ကြတော့ကားလူရပေါ့ဒီမှာ။အဲ့တော့အနာပတ်ဝန်းကျင်တန်ခါတွေကလည်းတပည့်တော်မြတ်တာရှိကြတော့အာဘုန်းကြီးရှားရခဲ့တဲ့အခွင့်အရေးပဲပေါ့နော်လိုက်သွား။ပွဲတော်ကြီးကိုရထားခဲ့ပြီ။ရရပါဘူးဗျာပွဲတော်ကြီးကတော့ကျင်းပနေတာ။ဒီမှာတပည့်တော်လာပြီးတော့ဆောက်ရှောက်ပေးမယ်ဆိုတပည့်တော်အနာပတ်ဝန်းကျင်ကရှိတယ်။ဆရာတော်တွေကလာပြီးတော့တပည့်တော်ညီပေါ့ဗျာ။ဟောအေးပေါ့အဓိကညီတော်မောင်းနဲ့လာပြီးတော့ဥဆောင်တာပေါ့။ညီနဲ့ကျန်တဲ့ဆရာတော်တွေလာပြီးတော့ဆောက်ရှောက်ပေးထားတယ်ပေါ့ဗျာ။ဒီမှာဒီမှာလိုက်သွားတယ်။တညပါပဲဗျာ။ဒီမှာဆရာတော်ကြီးကတပည့်တော်ခရင်ပြည်နယ်အထိခေါ်ဖို့အချိန်ကြီးကဒါပေမဲ့တပည့်တော်လမ်းတစ်လျှောက်လုံးမှာတပည့်တော်ရှီကိုဖုံးနေရဟုတ်လားဒီရလာလာတွေ့တဲ့ခါကျဆရာတော်ရဲ့တပည့်တော်ကရင်ပြည်နယ်ထိမခေါ်တော့ဘူးဗျာရန်ကုန်ထိပဲလမ်းအနေပြီးတော့သူရန်ကုန်ဖုံးလမ်းဆက်တယ်အဲအဲ
ဟိုတပည့်တော့ဗာလီဆမ်းမန်းတော့တပည့်တော့မသိဘူးဗျာဒါတပည့်တော့ရှင်မြောက်တပည့်တော့တမန်နဲ့တစ္ဆာတကားတပည့်တော့ဒီမှာဗျာဒီမှာဗျာတမွေးရှိပါဗျာဒီမှာဗျာဟိုတဲ့ရန်ကုန်ရောက်တဲ့အခါကျတော့ပတိန်ရောက်တော့တပည့်တော့ပြောတယ်အဲကားမောင်းတက်တဲ့တခါတယောက်ခေါ်တယ်ဆရာဆိုတော့တပည့်တော့ပတိန်ကကိုထင်းမေဆိုတဲ့တကားတပည့်တော့ကတ်တကားကိုထင်းမေခဏရန်ကုန်လိုက်ခဲ့ဆိုပြီးတပည့်တော့အဲကားမောင်းက
ไอ้ชวยตะกงยောက်ขึ้นมาเปียตุยเจกันถอกมาดิครับเนี่ยญีงูธรรมยงซาชื่อเลยครับอ๋อธรรมอาเสียรอยเลยพี่รู้ไอ้ขอตัวเราไอ้เนี่ยญีงูธรรมยงยောက်တော့เปียธรรมยงชื่อยောက်ดันเนี่ยตะพี่รู้กาตะพี่รู้เสียรอกาเนี่ยไล่อ่ะอ๋อธรรมเสียรอกาก็บลูมองเลยสรแล้วพี่รู้เลชิชิบาดิเลยเปียไอ้ตะไกเลยตัดตัวว่าบ่เนาะตัดชื่อทีนยาชื่อบาดิเลยบ่มูซ้อมองเลยสรอ๋อพี่รู้ว่าบ่ ไอ้ตอนสุดแล้วก็ดีเกบีอ่ะบ่เต็มมาเปียไอ้ตะไกตุ๊กตุ๊กก้าเนี่ยตะบี้รอไล่อ่ะเต็มมาเปียกูจะรอไอ้ตุ๊กตี้กันชื่อโรงเรียนเหมี่ยวเผ่หมดกูเปียตุ๊กตี้กันไถ่กันเมียนญูธรรมชื่อไอ้อ้อมมากาอผู่เลดิซีเปียโหดาตะบี้รอกาไถ่มาตะบี้รอเมียสิงห์เงยเนี่ยญาติมากาวน่ะตะบี้รอมามีงูบ่เปียตะบี้รอกาเสียนะหาอะไรมาพ้องนี่มากายีท่าเลยเด้ สานอนเช่นญาติหมอเรียนจ้างได้สิแล้วเนี่ยไม่มายีพี่ล่ะยีพี่ล่ะอภีหลุดล้ําไม่มีเนี่ยติมาก้าหุบไปดีไปมายีท่าเลยเปียเมียนญีงูเสียรอมาหลุดดันไปสิแล้วติมาก็ไอ้หลุดยีท่าเลยก้าอภีประมาณลงยาเลยก้าหมดติมาเปียอันนี้พี่รอเอ้อะมองพี่รอเปลี่ยนเนาะเลยสิแล้วติมาก็ตะเหยี่ยวดันเนี่ยอะยางกงหยอดดันเนี่ยติมาก็ไอ้ก้าเลโหตั้วอัดบาเลยเปียตั้วพี่รอเสียรอก็เหมี่ยวตะกงมาตั้วเจ้งเนี่ยเปียติมาเสียรอติมาก็อะไรเนี่
ပြီးတော့အဲ့ဒီကားလေးကြီးကြီးပြီးတော့မော်ရင်ပြန်ဆင်းလာတယ်ဒါကတော့တမအောင်လုံးဟိုဆိုတော့တို့တက်မှုရဲ့တစ်ခုပေါ့ကားစီးကြရတဲ့ဘဝပေါ့ဒီမှာဒါတော့အဲ့ဒီဆရာတော်ကြီးကြွလာတာတပည့်တော်အဲ့ကားရတော့ပြောနေတာမဟုတ်ဒီဖရာကြီးရဲ့ဆောင်းဆောင်မှုဒီမှာဘုံတကူပေါ့ဒီမှာဒီမှာအဲ့ဒါပဲနှစ်ခုနှစ်ကလည်းအဲ့2014ရပါတယ်အဲ့တော့အဲ့ဒီ2014ကအဲ့ဆော်ရောင်းတပည့်တော်ပြောခဲ့တဲ့ဆရာတော်ကြီးတွေကကြွလာတယ်ကြွလာတဲ့အခါကျတော့အဲ့ဆရာတော်ကြီးတွေဘုံရိတ်ကံရိတ်ပဲပေါ့ဒီကနေပြီးတော့အဲ့ဒီထဲမှာဗျာတပည့်တော်ဆော်ရောင်းကပြောတဲ့ဉာဏ်ကြီးမှုဆရာတော်ကြီးကတော့တပည့်တော်အဲ့ဒီကျေးဇူးပြုတယ်အဲ့တခုစက်ထီးဆောင်ဆရာတော်ကြီးကကျတော့ဒီကနေပြီးတော့ဖျားပူပြီးတယ်ဟိုပေါ့ဗျာလာဆရာလာပူဇော်ပြီးတော့အပြန်လာပေါ့ဗျာတင်ပါတယ်တပည့်တော်တို့ကျေတုံဗျာမြောက်ဖက်မှုမှာပဲဗျာသီတိပံဓမ္မယုံဆိုတာရှိပါတယ်ဗျာကြိုက်သီဆောင်ဆရာတော်ကြီးဟောအဲသီတိပံဓမ္မယုံရောက်တဲ့ခါကျတော့ဆရာတော်ကြီးကဆရာတော်ကြီးရဲ့တာဝကတွေပေါ့ဗျာဆရာတော်ကြီးရဲ့တာဝကတွေဆိုတာဆရာတော်ကြီးမှာ93ဒီမီတာဆိုဆိုတာရှိတယ်ဟာ93ဒီဒီလိုလို93ဒီဆိုတာဒီလိုလိုမှာ9ပါးဒီလာမြဲရမယ်ဟောအဲဒီမှာဗျာကျင့်နေနေပေါ့ဒီမှာဒီဆိုတာဒါလည်းပဲဒီလိုလိုကုသိုလ်တွေပြုဖို့ပါပဲဗျာတင်ပါလို့လို့ဖို့ဒီလိုလိုဆရာတော်ကြီးချမှတ်ထားတဲ့ဟိုပါပေါ့ကျင့်စဉ်5ခုပေါ့ဗျာတင်ပါဗျာအဲ့လိုတာကြီး9ကြီးမစားဘူး9ပါးတိတာမြင်ရမယ်ဩဒီလိုစားရှိကြတာဖြစ်အဲ့53လိမိသားစုဆရာတော်ကြီးဗာမင်းငယ်တယ်ဆိုတော့ငါတို့တနေ့တစ်ချိန်ကြရင်ဒီမော်ရင်ကျောင်းဖရာကြီးကိုပြန်ပြုပြင်ရမယ်ဖရာတကာကြီးဖြစ်မယ်ပေါ့ဗျာတင်ပါတင်ပါဆရာတော်ကြီးကဒီရိုက်ရောက်ပြီးအဲ့လိုမိန်နေဗျာအဲ့လိုမိန်ပြီးတော့ဟောတပည့်တော်သိရတော့ဒီတော့ဒါအခုပြောပြတာတင်ပါအဲ့လိုမိန်ပြီးတော့ဆရာတော်ကြီးကအဲ့ဒီနှစ်မှာပဲဒီလိုမော်ရင်ဇွန်ဖရာကြီးကိုကူးပြီးတော့အပြန်ပေါ့ဗျာဟိုတလားလောက်ပဲကြာတယ်ဒီမှာဆရာတော်ကြီးပြန်တော့ဩအလိုဒီမှာကြည့်ဒီဘောနော်ကန်နေတော့အကြောင်းတရားလေတင်ပါခဏဝင်ချရတယ်ပေါ့ဒီဘောဒီဘောဒီဘောတင်ပါအဲ့ဆရာတော်ကြီးရုပ်ကလကတော့ဒါရှင်များတို့ဒါတပည့်တော်ပြောမှမဟုတ်လေဗျတနိုင်ငံလုံးသိတယ်ဆရာတော်ကြီးရဲ့ရုပ်ကလကတော့မပုံမသိုးပဲနဲ့ဒီတိုင်းပဲတပည့်တော်ကြိုက်ကြည့်ဆောင်ပါရှိတယ်လက်ရှိလည်းပဲတပည့်တော်စောက်ရောက်ထားရတာလေဗျသိမှုကြီးကဆရာတော်ဘောဗျဒေါက်တာနာဂတိကတင်ပါဆရာတော်နဲ့93မီတာစုတွေကြိုက်ကြည့်ဆောင်ဟိုသာသနာကိုစောက်ရှောက်နေတဲ့ဆရာတော်တွေကထိမ့်သိမ်းစောက်ရှောက်ထားကြတာလေဗျာအဲ့ဒီအကြောင်းပြုပြီးတော့စောရံတပည့်တော်အခုပြောတယ်ဆရာတော်ကဒီကမော်ရင်ဘုရားဖူးရဲ့ပြန်တယ်အဲ့ဒီရှေတော်ဘုရားမြောက်ဖက်မှုထီတိဗံဓမ္မအောင်ရောက်တဲ့ခါကျတော့သူ့ရဲ့တပည့်တခါတွေကိုဒီစကားပြောတယ်ဒါဟုအဲ့ဒီဆရာတော်ကြီးရဲ့တပည့်တွေထဲမှာဒီလက်ရှိဇေကဘာကုမ္ပဏီဥက္ကဋ္ဌဒေါက်တာခင်ရွှေပါတာဟုတ်ဗျာဩဓမ္မဗာတဲ့ခါကျတခါကြီးကလည်းဒီစကားလေးကိုမှတ်ထားတာမှတ်ထားတာဟုတ်ရင်ဒီတော့
ခုံးကြီးကိုလည်းတတိယတိကျတိကျရနဲ့ပတ်သက်တဲ့ဆောင်းရဆာလေးတွေပြည့်ပြည့်စုံစုံပြောကြင်ဒါမှမဟုတ်တပည့်တော်အခုအလှူလေးရှိတော့ဒီမှာသွားကြအောင်လေဆရာနာစောက်ရွှေအဖွဲ့ရေကျင်းတဲ့နန္ဒိကညာတိညဉ့်ဟိုခြေခံ၍မြို့ဘာသာတာနာတီတန်းရေးအတွက်စူးစမ်းဆောင်ရွက်ပြီနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓဘာသာတော်တုတ်တက်စီပင်အောင်ဆောင်ရွက်ပြီသုံးမြို့ဘာသာတာနာတို့ခုလုံးတို့၏မိ
တ်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမီရွေချက်နဲ့တန်ဋိဌာန်ချပြီးတော့အမျိုးဘာသာနာအတွက်ဆောင်ရွက်နေပါလေ